မကြသေးခင်ကတိုက်ပွဲတွေပြင်းထန်လာနေတဲ့ရှမ်းပြည်နယ်တွေကမြို့နယ်တချို့ကိုစစ်အုပ်ချုပ်ရေးကြီးညာလိုက်ကြောင်းစစ်ကောင်စီကနိုဝင်ဘာ12ရက်ညပိုင်းမှာသတင်းထုတ်ပြန်လိုက်ပါတယ်။ကုန်းချမ်းမြို့နယ်၊လောက်ကင်မြို့နယ်၊ကုတ်ခိုင်မြို့နယ်၊ကွမ်းလုံမြို့နယ်၊နန်းခမ်းမြို့နယ်၊မုဆယ်မြို့နယ်၊လာရှိုးနယ်၊တိန်းနီမြို့နယ်တွေမှာစစ်အုပ်ချုပ်ရေးအာဏာကျင့်သုံးခွင့်ပြုလိုက်ကြောင်းစစ်ကောင်စီကကြီးညာချက်ထုတ်ပြန်ခဲ့တာပါ။စစ်ကောင်စီရဲ့စစ်အုပ်ချုပ်ရေးဆိုတာကတော့သက်ဆိုင်ရာဒေသရဲ့အုပ်ချုပ်ရေးနဲ့တရားစီရင်ရေးကိုစစ်တိုင်းမှုကကင်တွယ်မှာဖြစ်ပါတယ်။လက်နက်ကင်တော်လှန်မှုတွေအားကောင်းတဲ့စကိုင်းတိုင်းမကွေးနဲ့ချင်းပြည်နယ်မှာဆိုရင်လေစစ်အုပ်ချုပ်ရေးကြီးညာခံရတဲ့မြို့တွေရှိနေပါတယ်။ဒီလိုစစ်အုပ်ချုပ်ရေးကြီးညာတဲ့မြို့နယ်တွေထဲမှာလာရှိုးဟာစစ်ကောင်စီရဲ့အရှိမျောက်တိုင်းစစ်ဌာနချုပ်အခြေစိုက်ထားတဲ့မြို့ဖြစ်ပါတယ်။ကွမ်းလုံမြို့သိန်းတိုက်ပွဲအတွင်းမှာလည်းစစ်ကောင်စီတပ်ထံမှတန်ကြပ်ကာရင်များအမျောက်များနဲ့လက်နက်ခဲယမ်းများစွာတိုင်းစီရရှိခဲ့မှုအပါအဝင်စစ်စင်ရေးဆောင်ရွက်မှုများကိုကိုကန့်တက်မတော် MNDAA ကထုတ်ပြန်ခဲ့ပြီး12ရက်အတွင်းကွမ်းလုံမြို့ကိုသိမ်းပိုက်နိုင်ခဲ့တယ်လို့အတည်ပြုထားပါတယ်။2029စစ်စင်ရေးဆောင်ရွက်ရာမှာမဟာမိတ်တပ်များနဲ့ပူးပေါင်းပြီးကိုကန့်မုံကိုတိန်ဒီစတဲ့နေရာတွေမှာရှိတဲ့စစ်ကောင်စီရဲ့အရေးကြီးတပ်စခန်းများကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အပြင်ချင်းရွှေဟော်မုံကိုနဲ့ကွမ်းလုံစတဲ့မြို့နယ်များကိုလည်းပိုင်ပိုင်နိုင်နိုင်ထင်းချုပ်နိုင်ခဲ့ကအထုဒေတာတရဲ့တမိုင်းဝင်အုပ်ချုပ်နယ်မြေများကိုပြန်လည်ထူထောင်နိုင်ခဲ့ကြောင်းဖော်ပြထားပါတယ်။1969ခုနှစ်မတိုင်ခင်အချိန်ထိကွမ်းလုံဒေတာဟာကိုကန့်အဖွဲ့ရဲ့အုပ်ချုပ်မှုအောက်မှာရှိနေခဲ့ပြီးအဲ့ဒီနောက်ပိုင်းကတည်းကစစ်တပ်ရဲ့ထင်းချုပ်မှုအောက်ကိုရောက်သွားခဲ့တယ်လို့ MNDAA ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ကွမ်းလုံမျိုးနဲ့ကွမ်းလုံကျိုးဒရာဟာဗမာပြည်ကွန်မြူနစ်ပါတီနဲ့စစ်တပ်တို့ရဲ့နာမည်ကျော်ကွမ်းလုံရက်40တိုက်ပွဲကြောင့်ထင်ရှားသလိုစစ်ကောင်စီကနှစ်ပေါင်း50ကျော်ထိန်းချုပ်ထားတဲ့နေရာလည်းဖြစ်ပါတယ်။ကွမ်းလုံမြို့ကိုမြောက်ပိုင်းအဖွဲ့တွေသိမ်းပိုက်လိုက်တယ်ဆိုတာနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်တာမျိုးမရှိသေးပါဘူး။နန်းခမ်းမှာလည်းစစ်ကောင်စီတပ်စခန်းတွေတိုက်ခိုက်ခံရပြီးတောင်းတက် TNLA ကထိန်းချုပ်ထားတဲ့မြို့ဖြစ်ပါတယ်။စစ်ကောင်စီကတော့တိန်ဒီကိုပြန်ရယူထားနိုင်တယ်လို့သတင်းထုတ်ပြန်ထားပါတယ်။တိုင်းရင်းသားလက်နက်ကင်အဖွဲ့တွေဖြစ်ကြတဲ့TNLA, MNDAA, AA အဖွဲ့တွေကပြီးခဲ့တဲ့လနှောင်းပိုင်းကစပြီးစစ်ကောင်စီတပ်ဖွဲ့တွေကိုပူးပေါင်းစစ်ဆင်ခဲ့ရကရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေတာပါ။တချိန်တည်းမှာပဲကချင်ပြည်နယ်မှာ KIA တပ်ဖွဲ့တွေ၊ကရင်ပြည်နယ်မှာ KNU တပ်ဖွဲ့တွေနဲ့လည်းစစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်ပွားနေပြီးစကိုင်းတိုင်း၊မကွေးတိုင်းစတဲ့ဒေသတွေမှာလည်းဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ခိုက်မှုတွေပေါ်ပေါက်နေတာဖြစ်ပါတယ်။